ဆင်းနေရောက်ပါတယ်ဟိုဘာပေါ့အားလုံးကောင်းဆိုရင်ဟိုပေါ့အဲဒီကနောက်ကခွေး6កောင်းနေတယ်အားလုံးကောင်းဆိုရင်ရှစ်កောင်းပါအားလုံးဟိုဒါပဲကဲဒါပဲကဲလာအိစ်တာဒါပဲကဲဖြစ်ပါတယ်ဒါပဲကဲဖြစ်ဦးမြိုင်အဲအိုက်ကဘောအိုက်ကကျွန်တော်ဒါလိုပဲတတိမြေပြင်သတင်းထောက်ပြီးတော့ဒါဘယ်လိုဝင်လာအချိန်မှာရှိပြီလားတိတ်ဝိုင်းဘက်ကနေဝိုင်းဘက်ပုံတက်ပြီးတော့ဝိုင်းဘက်ကနေပြီးတော့စောင့
ရှိတဲ့သူတွေဘိုးဘိုးဆင့်နေမှာပါဘူးကြီးတို့မို့လို့ဘိုးဆင့်ရှိတဲ့သူရောဒီကောင်းထဲမှာထိုင်တဲ့သူအကုန်လုံးကြရပေါ့နော်အဲ့မှာနေရာရင်သူတို့ဟိုဆုံးနေပါဟိုဟာနောက်ကပါတဲ့နောက်ကထိုင်လိုက်တဲ့ခင်ကနှစ်ယောက်ပဲပြန်ခံပြစ်တာပေါ့လေကျွန်တော်ကျန်တဲ့သူကတယောက်မှမပြစ်နိုင်ဘူးမပြစ်နိုင်ဘူးဆိုတော့ဒါမဲ့သူတို့ကပြန်ပြီးတော့ဒီအော်တိုတွေနဲ့ပြန်ပြီးခံပြစ်တဲ့နေရာမှာကျွန်တော်တို့ကဟိုကပွင်းလည်းမကောင်းဘူးအချိန်ကလည်းမရတဲ့ခါကျတော့ကျွန်တော်ဘက်ကအကုန်လုံးပြန်ပြီးတော့ဆုံးလိုက်ရတာပေါ့လက်နဲ့ရရှိမှုတော့မရှိဘူးနောက်ပြီးသူတို့ကအကြအဆုံးရှိတာကိုသူတို့အဲ့ခုလွတ်သွားတဲ့အခုမတည်တဲ့သူကအဲ့နမ်းမေးမှာရှိတဲ့နားနေရဲ့ကားကိုပဲသူတားပြီးပြန်စီလိုက်သွားရဲ့ကျန်တဲ့အရာကိုအကုန်လုံးဒီလိုက်ထားခဲ့ရပေါ့ညပိုင်းတော့ကြတော့မှကားခုနှစ်စီးနဲ့လာပြီးတော့အဲ့ဟိုအလောင်းကောင်းရင်နဲ့အလောင်းကောင်းရင်နဲ့ကားခုနှစ်စီးနဲ့လာပြီးတော့ဆွဲတယ်လို့ပြောရင်ကားကို